นาะตะโพรปะจีปะเวปะเรปะจีตองซ้อมเนเลยဖြစ်ပါတယ်ကျွန်တော်ဒီမှာရေစီအပါပေါ့ทรานสเปอร์เรนต์ရေစီအပါအများဆုံးပါပါတယ်စီစီလည်းပါပါတယ်အခွက်လည်းပါတယ်မှန်လည်းတစ်ချက်ပါတယ်အဲကျွန်တော်တောင်ကနေပြီးတော့လာပြတာကားပေါင်းအလုံး60နဲ့3ကားเนาะအဲကျွန်တော်တို့မနေ့က17ရက်နေ့ကစတင်ပြီးတော့ပြဝဲစဖွင့်ပါတယ်မနေ့ကတော့ကျွန်တော်အဖွဲ့ဘိုးကြီးစီကျွန်တော်တို့အရှိတ်တန်ပေါ့နော်ဘဟုပကြည်ဘူးအစည်းအရုံးဘဟုမှာပြကန်းကိုကျွန်တော်တို့က5ရံပြတာလာဖြစ်ပါတယ်အဲမနေ့ကတော့ကျွန်တော်တို့ဖွင့်ပွဲအနေနဲ့ကျွန်တော်တို့အဲပကြည်ဘူးအစည်းအရုံးကတကယ်ချင်းနဲ့မိတ်ဆွေတွေလူကြီးတွေနဲ့တော့ကကျွန်တော်ပိတာကျွန်တော်ပိတာလဲဝါဒနာအချင်းဖြစ်တော့ပိတာအစည်းအရုံးကတော့ရန်ကုန်ပိတာအစည်းအရုံးကတကယ်ချင်းပေါင်းတဲ့နေပိတာရှင်လေးနောက်ဆာရေးဆရာအတိုင်းဝမ်ကာတုံးဆရာအတိုင်းဝမ်ဟာစာပေအတိုင်းဝမ်လူတွေလာရောက်အားပေးပြီးဆိုတော့ဖွင့်ပေးတဲ့ဟိုဖွင့်ပွဲမှာအကောင်းပါဝင်ကြပါတယ်ဒီပြပွဲကိုလည်းကျွန်တော်တို့က17ရက်နေ့အားလည်းပြ15ရက်နေ့အထိနော်ကျွန်တော်ဒီမှာဘုရားရှင်အရှိတ်တန်ရံမုံမျိုးဘုရားရှင်အရှိတ်တန်ပကြည်မှုအစည်းအရုံးဘဟုမှာပြသထားပါတယ်ကျွန်တော်ဟိုတိရဲ့မိတ်ဆွေများကျွန်တော်မသိသေးတဲ့မိတ်ဆွေများကျွန်တော်ခင်မင်းတဲ့မိတ်ဆွေများဒီတာအပေါင်းအသင်းရောင်းရင်းဒီဒီရလေးကိုကျွန်တော်တို့အစီအစဉ်လေးကိုရပ်ပြီးထားလို့ကြည်ပြီးတော့လာရောက်ပြီးတော့ကြည့်ရှုဟိုနောက်မှကြည့်ရှုအားပေးပြီးတော့ကျွန်တော်ကိုအားလုံးကိုပဲကျွန်တော်ကြည့်တင်ပါတယ်